ရန်ကုန်မှာ73စီပြန်တန်းစီနေရတာတွေ့ရပါတယ်ရန်ကုန်နိုင်ငံက73စီဆိုင်အများစုဟာဒီဇင်ဘာ21ရက်ကစလို့ပြန်တန်းစီဝင်ယူနေရပြီးတချို့ဆိုင်တွေဆိုရင်ပိတ်ထားတဲ့အခြေအနေတော့ပြန်ဖြစ်နေပြီလို့ရန်ကုန်မြို့ခံတွေနဲ့အငှားရင်မောင်းတွေကပြောပါတယ်ဒီဇင်ဘာ23ရက်နေ့နေ့လယ်မှာအလုံးမျိုးနဲ့သခင်မြတ်ပန်းချန်နီကနာလန်တချို့စီဆိုင်တွေနဲ့ကမာကြီးဖျားလန်းနာက73စီဆိုင်ကြီးတွေပါဝင်စီဆိုင်အများစုမှာတန်းစီဝင်ယူနေရတယ်လို့အငှားရင်မောင်းတွေကပြောပါတယ်တန်းစီပြီးတော့ကိုတစ်ခါတလေကြရင်စီရမရဘူးခုလက်တော့ပဲကုန်သေးတယ်တန်းစီဖြစ်နေတာစီကုန်မောင်းပြီးတန်းစီရင်တော့အဲ့ဒီဆိုင်မှာစီမရှိလို့ရှိတဲ့အချိန်ထိငုတ်တုတ်ထိုင်ဆောင်ရုံပဲစီမရှိတော့တခြားဆိုင်တော့လို့မရတော့ဘူးလေသခင်မြပန်းချန်နာကစီဆိုင်နဲ့တန်းစီရတယ်ကန်နာလန်ကစီဆိုင်ဆိုရင်တန်းစီနေတာတော်တော်ရှိတယ်ကဘာကြီးလည်းအဲ့ဒီတိုင်းပဲမြင်းတော့ကုန်လီပါတန်းစီနေရတယ်စီမရှိလို့ပိတ်ထားတဲ့ဆိုင်တွေလည်းရှိတယ်စီတန်းစီရတာကတော့နှစ်ရက်ခရက်ကပြန်စားထားလို့ဆိုပါတယ်ဒါပြင် Audi 95မျိုးစား Jesse Jelita 2660 92မျိုးစား Jesse Jelita 2560ရှိနေပြီတန်းစီရပါမယ်လို့တလောက်တော့ဝယ်လို့ရသေးတယ်ဆိုပါတယ်73စီဇန်ကြီးတချို့ဆိုရင်စီရှိပါမယ်ဝန်ထမ်းတွေကိုငဲ့ညာပြီးမနက်6ကနေည9ထိပဲဖွင့်ပေးတာမျိုးရှိတယ်လို့မြို့ခံတွေကပြောပါတယ်တချို့စီဇန်တွေမှာအချိန်သတ်မှတ်ပြီးရောင်းပေးတာမျိုးရှိတယ်လို့လည်းဆိုပါတယ်စီဇန်တွေကမနက်6နာရီကစပြီးတော့ပေးတယ်ပြီးညနေ4နာရီ5နာရီလောက်ကျရင်တစ်ခေါက်ပြန်ပေးတယ်အဲ့ဒီလိုပုံစံမျိုးပေးတယ်တချို့ဆိုင်တွေကတော့မတက်မတာလည်းရှိတယ်ကျွန်တော်တို့ဒီသူ့နောက်ကြောင်းလန်းထိပ်ကဆိုင်ဆိုအဲ့ဒီလိုမျိုးတက်မထားပါလေစီကတော့လိုတလောက်ရတယ်ကားတစ်စီးကို5000မိုးဆိုရင် 5000 မိုးထည့်ပေးတယ်တန်းစီရတာအချိန်ကုန်တော့လောက်ကင်ဆိုင်ရတာအဆင်မပြေဘူးပေါ့တဲ့အများစုဟာပြီးခဲ့တဲ့ရက်ပိုင်းကစလို့73စီပြက်လက်မှာကိုစိုးရိမ်စိတ်နဲ့စီတွေပြန်လဲဝယ်စုကြလို့တန်းစီဝယ်ရတဲ့အခြေအနေပြန်ဖြစ်နေတာဖြစ်ပြီးပုံမှန်300ဝယ်ယူကြရင်တန်းစီစရာမလိုဘူးလို့သတင်းထုတ်ပြန်ကြပါတယ်